Noi è sul papà o a pane. Pelamo che all in one, one control. Nena te, te muoio. ဟုတ်ချောပြီးခံလမ်းမှုဖဲလာမန်ကဲ all in one wine control လိမ်မော်အောင်နဲ့မျက်နှာတက်မင်္ဂလာပါခင်ဗျာအော်ဒီနေ့ဒီမှာကျွန်တော်တို့ပါဝင်တဲ့မုံစဲစကားကနေစုလေးစုတောင်ရတယ်ပေါ့နော်အဲဝမ်းအသာဆုံးကတော့ကိုချန့်ရယ်နောက်ပြီးတော့ဒီဒါရိုက်တာရယ် DOB ရယ်ပေါ့နော်အဲဒီစကားမှာကျွန်တော်တကယ်ကြိုက်တာသူတို့ဒီ3ရောင်ရေလောက်ဆောင်ချက်တယ်ပေါ့เนาะတကယ်လဲထိုက်တန်တယ်လို့ကျွန်တော်ထင်တယ်အဲနောက်တစ်ခုကဒီအတန်စုပေါ့เนาะအတန်စုကိုအေးပေါ့အာတကယ်လဲကျွန်တော်တို့ကဟိုမျက်မြင်ကျွန်တော်တို့အရှိမှလဲကျွန်တော်တို့သူ့ကြိုးစားအားထုတ်မှုလဲမြင်ရတဲ့ခါကျတော့ဒီမုံစဲဇက်ကြီးနဲ့အတူတူပေါ့เนาะအခုလိုမျိုးတငယ်ချင်းတွေအဲကိုယ့်ရဲ့ညီကိုတွေစုရတဲ့အတွက်အရန်လဲဝမ်းသာကုန်ယူမိပါတယ်ဗျာဟုတ်ကောအော်စုဆိုတော့ကျွန်တော်တို့ကတော့ဒါဟို nomination နဲ့ဝင်တဲ့ခါကျတော့ကျွန်တော်တို့ကလာပြီးတော့တက်ရောက်ရတာပေါ့နော်။အော်စုဆိုတော့ကျွန်တော်တို့ဒီ academy စုဆိုတော့အဲ့လိုမျိုးလွဲတတ်တဲ့အမျိုးပေါ့။အော်အချိန်ပေါင်းမြောက်များစွာလဲကျွန်တော်တို့ဒါအခုဒီမှာဆိုလို့ရှိရင်လဲကျွန်တော်တို့ထင်ကြီးပေးထားတဲ့လူတွေရှိတယ်။အဲမမျောလင့်ထားတဲ့လူတွေလည်းရှိတယ်ဆိုတော့ဒါကတော့နှစ်စဉ်နှစ်တိုင်းဒီလိုဖြစ်နေမှာပါပဲခင်ဗျာ။ဟုတ်ကဲ့။ Okay.ကျေပါလားပြည်သက်တွေခုလိုလေးပြောကြပါဦး။ဟုတ်ကဲ့ပါအဓိကတော့ဟိုပါပေါ့ကျွန်တော်လည်းဒါဒီဟိုပြည်သက်ကိုလည်းအမြဲတမ်းကျွန်တော်ပြောထားပါတယ်။အဲစုစားတော့အရင်မမျောလင့်ဖို့ပေါ့နော်။အဲကျွန်တော်လည်းဟိုအင်တာဗျူးတွေမှာကျွန်တော်ဒီအကယ်ဒမီနဲ့ပတ်သက်ပြီးတော့အင်တာဗျူးတွေတိုင်းကိုကျွန်တော်အမြဲတမ်းပြည်သက်ကိုအဲမျောလင့်ချက်ကိုအများကြီးမထားဖို့ကျွန်တော်အမြဲတမ်းပြောပါတယ်။ဆိုတော့ဒီလိုပဲမျောလင့်ခွင့်ရှိတဲ့ဇာကားတွေကိုကျွန်တော်ရဲ့အမှုပညာတာဝန်တွေကိုအကောင်းဆုံးဖြစ်အောင်ပဲကျွန်တော်နောက်ထမ်းဆောင်သွားပါမယ်လို့လည်းပြောချင်ပါတယ်ခင်ဗျာ။စိတ်ညစ်နေတဲ့ပြည်သက်တွေကိုလည်းစိတ်မညစ်ပါနဲ့လို့နောက်နေ့တွေအများကြီးရှိပါသေးတယ်လို့ပြောချင်ပါတယ်။ဟုတ်ပါပါ။အရှင်းမလွယ်တဲ့နှစ်တွေကတော့ဟိုသာသာကြီးရတယ်။အဲ့ဒါနှလုံးသွင်းလိုက်တော့ဟိုလောက်ဒီရတဲ့ဆန်တယ်။ဟိုပါပေါ့ကျွန်တော်တို့ကစုရခြင်းမရခြင်းကကျွန်တော်တို့ယက်တီမှုတော့မဟုတ်ဘူးဗျ။အဲကျွန်တော်တို့ကကြတော့ကျွန်တော်တို့အမှုပညာနဲ့ပရိသတ်ကိုပေးဆက်ပြီးတော့ယက်တီတယ်ကျွန်တော်တို့အမှုပညာကိုပရိသတ်ကနေအားပေးတယ်ဆိုလို့ရှိရင်ကျွန်တော်တို့ရဲ့အဲရည်ရွယ်ချက်ကျွန်တော်တို့ရဲ့လှုပ်ဆောင်ချက်တွေကကိုလှုပ်လိုက်တဲ့အမှုပညာပေးစွမ်းမှုတွေအပေါ်ပရိသတ်ကိုထိရောက်မှုဒါတွေကိုပဲကျွန်တော်လိုချင်တာစုလက်ဆိုတော့ဒါအပေါ်ပေါ့နော်ကျွန်တော်တို့ကိုဒါချီးမြှောက်ဂုဏ်ပြုတဲ့စုဖြစ်တဲ့အခါကျတော့ဒါကျိုးစားနေတဲ့တရုတ်ဆောင်တွေတိုင်းအတွက်စုဆိုတာထိုက်တန်နေမှာပဲအခုစုရရှိသွားတဲ့အခုဇုံမိုးဆိုတာကျွန်တော်တငယ်ချင်းပဲအခုဒီမှုဝင်သမန်းကျမ်းမှာစစောရလဲကျွန်တော်တွေးလိုက်ရတယ်သူရဲ့ကျိုးစားထားမှုတွေလည်းတကယ်လည်းကောင်းပါတယ်အဲ့အတွက်အဲ့ကြောင့်မလို့စုရတယ်လို့လည်းကျွန်တော်ထင်ပါတယ်ခင်ဗျာဟုတ်ကဲ့ပါဟုတ်ကဲ့လက်ခံပါတယ်ကျွန်တော်တို့ကဘယ်လိုပြောလဲဆိုတော့ကျွန်တော်တို့အဒီနဲ့အဲဟိုလက်မခံနိုင်စရာအကြောင်းမရှိပါဘူးအဓိကကတော့အကောင်းဆုံးဖြစ်အောင်ရွေးချယ်ကြရဲဒီလူကြီးတွေကလည်းအလုပ်ပြက်ကင်ပြက်နဲ့အဲကျွန်တော်တို့ဒီစုကိုမမှန်ကန်ဖြစ်အောင်ရွေးချယ်ကြရဲလို့ဟိုကျွန်တော်ထင်ပါတယ်အဲ့ဒီအပေါ်မှာတော့ကျွန်တော်အနေနဲ့ဘာမှပြောစရာမရှိပါဘူးဟိုဟိုဟာစုရတဲ့ကျွန်တော်တငယ်ချင်းပေါ့နော်ကိုသူဒုစံဆိုတာကျွန်တော်တို့အာဒါကျွန်တော်တို့နဲ့ဒါအမှုပညာသက်တမ်းဆိုလို့ရှိရင်ကျွန်တော်တို့ထက်တစ်နှစ်နှစ်လောက်ပဲစောတာပေါ့နော်ကျွန်တော်တငယ်ချင်းအရင်လည်းဖြစ်ပါတယ်ဒါကြောင့်မလို့ကျွန်တော်တငယ်ချင်းတွေစုရတဲ့အတွက်အရင်လည်းပီတီဖြစ်မိပါတယ်ဗျာ